The voice ကကြတော့လေမလီပေါ်ကမှာပို့ပြီးတော့အမတိရလေအများကြီးဖြစ်တဲ့ပြိုင်ပွဲဖြစ်တဲ့ခါကြတော့လေနော် PYC rap ဆိုတော့အရန်သဘောကျတယ်မယ်ဒီကနေသိလားသူများနဲ့မတူဘူးကွာသိလားအဲ့ဒါကိုသဘောကျတာပေါ့နော်အဲဒီလိုမျိုးကြီးဖြစ်သွားတဲ့ခါကြတော့ထိခိုက်နေတာမှုတွေကတော့အများကြီးရှိရပါတော့ဒါပေမဲ့အဲ့ဒီကြားထဲကနေပြီးတော့မယ်ဒီမျိုးတခြင်းလေးပေါ့နော် single song လေးနှစ်လားတစ်ပုဒ်တစ်လားတစ်ပုဒ်အဲ့လိုမျိုးထွက်ခဲ့တယ်ပေါ့နော်Melody လေး FG နဲ့ပေါ့နော်ဒီ Forever Group နဲ့ပေါ့နော် FG Entertainment နဲ့သူတို့နဲ့အစကတချင်းတပုတ်လုပ်ဖို့ပေါ့နော် KYC နဲ့အတူတူဒါပေမဲ့ဘယ်လိုဖြစ်သွားလဲဆိုတော့ဂျားထဲမှာ KYC ကလည်းမအားဘူးသူလည်းမှန်တကယ်တော့သူခွေထွက်ဖို့တော့လုပ်နေတာပေါ့နော် Acid ခွေဆိုတော့ဒီအဲ့ဆို Melody ကလည်း Melody ဒီပြိုင်ပွဲပြီးသွားတဲ့ကာလဖြစ်နေခါကျတော့မအားဘူးပေါ့နော်ဒါပေမဲ့သူမအားကိုမအားနဲ့ဂျားထဲမှာတချင်းမလုပ်ဖြစ်လိုက်ဘူးဒါပေမဲ့ Melody အနေနဲ့ဆိုတော့လေအရန်လုပ်တယ်လေဘာလို့ဆို KYC rap ဆိုတော့အရန်သဘောကျတယ် Melody ကနေသိလားသူများနဲ့မတူဘူးွာသိလားအဲ့ဒါကိုသဘောကျတာပေါ့နော်အဲကြောင့်မလို့ Melody လည်း KYC ကိုတော့အများကြီးကိုစားရဲ KYC Melody နဲ့ duet လုပ်ပါတော့ဆိုလုံမဲ့လုံမဲ့ညီမလေးဆိုသူကလည်းအများကြီးတော့ဟိုပတ်မိုးပြီးရအားပေးရပေါ့နော်ဒါပေမဲ့သူမအားကိုမအားဖြစ်တာရဲ့ဂျားတွေကဒီ entertainment ကလည်းမအားဖြစ်တာကြောင့်မလို့ပေါ့နော်ပြီးတော့အခုပူဆိုးပေါ့ဒီ covid ကြီးဖြစ်သွားတော့အဲ့ဒါဝေးတစ်ထပ်ဝေးလိုမျိုးဖြစ်တာပေါ့ The voice ကကြတော့လေ Melody ပေါ်ကမှပူပြီးတော့အမတိရလေအများကြီးဖြစ်တဲ့ပြိုင်ပွဲဖြစ်တဲ့ခါကြတော့လေနော်အရန်လဲပျော်ခဲ့ရတယ်ဟိုမမိနိုင်စရာလေးတွေလည်းအများကြီးရှိရပေါ့နော်ပြီးတော့ဟိုတလွဲလေးတွေလောက်ခဲ့ရလည်းရှိရပါသေးတယ်အခုမှ Melody ဆိုရင် rap ကိုမဆိုတတ်ဘူးဒါပေမဲ့ပင်ပေါ်မှာ rap စာသားတွေမိတာကိုရင်ချမ်းလိုက်ပြီးတော့ထောက်ပေးရမျိုးပေါ့နော်အဲဆိုတကယ်ကိုအမတိရလေးပေါ့နော်ပြီးတော့ဒီနှစ်ကြတော့လေဘာပြောဒီနှစ်ပြိုင်ပွဲဝင်နေတဲ့ကနေပြီးတော့ Melody ရဲ့ဟိုဒီအပြင်အမှုပညာလောကမှာတည်နေပြီးသားလူတွေအများကြီးပါတဲ့ခါကြော်လေသူတို့တွေပြိုင်နေဆိုတော့လေသူကလည်းကိုယ့်ကိုလာမပြောထားတဲ့ခါကြော်လေအရန်ဟို surprise ဖြစ်တာပေါ့နော်ဟဲ့သူတို့ပြိုင်နေလားဟာဒီအမပါရမီဒီအခုပါရမီအဲ့လိုမျိုးလေးဟိုဖြစ်မိရပေါ့နော် one lane one တာတယ်ကွာဒီလောက်ကိုတည်နေပြီးသားသူတွေဖြစ်တဲ့ခါကြော်လေပြီးတော့ coach တွေကလည်းဒီနေ့မလီကြည့်ရလေသူတို့ရဲ့ fashion တွေကဆာအရန်ဟိုလေဘယ်လိုပြောမလဲအရန်မိုက်လာရပေါ့နော်ဒီဇိုင်းတွေကလေကိုရန်ချမ်းဆိုလဲမျက်မှန်တွေပြောင်းလို့အဲ့လိုမျိုးဖြစ်နေကွာဒီလားအသေးစိတ်လေးရာစာအများကြီးပြောင်းလဲလာလာလေးမြင်ရတာပေါ့နော်ဒါပေမဲ့သူတို့ကျတော့ဒီနှစ်ဒီ The Voice ကလေဒီ COVID ကြောင့်မလို့ပေါ့နော်အချိန်နောက်ဆုတ်လိုက်ရတာလေးတွေရှိရပြီးတော့ Melody ကလေသူတို့လောက်တောင်မလောက်တော့လောက်ဘူးလို့ထင်ထားတာပေါ့နော်အချိန်ကြီးကမကောင်းတဲ့ခါကျတော့ဒါပေမဲ့အဲ့ဒါတွေကနေပြီးတော့သူတို့ဒီလိုလောက်နိုင်တဲ့အတွက်ကြောင့် Melody လည်းအများကြီးကုန်ပြီလေချီလဲချီကျူးတယ်ပြီးတော့အရန်မိုက်ပါတယ်ဟိုမနစ်ကအဲ့ဒီနှစ်ကပေါ့ခွာလဲဆိုတော့ဟို Melody အနေနဲ့ကတော့ဒီနှစ်ပြိုင်ပွဲဝင်နေကဒီလို COVID ကြားထဲကနေပြီးတော့နည်းတင်းတင်းကြပ်ကြပ်လေးရှိရခါကျတော့မနစ်ကလောက်တော့ပို့ပြီးတော့ openly ပြောဖို့တော့မကောင်းတော့ဘူးလို့ Melody ထင်နေပေါ့နော် Melody နှစ်တုန်းကကျတော့လွတ်လွတ်လပ်လပ်ဖြစ်တဲ့ခါကျတော့အားလုံးကဒီကိုမမလိုပဲစားကြတောက်ကြသွားကြလာကြအဲ့လိုမျိုးလေးတွေရောဖြစ်နေပေါ့နော် Melody အတွေ့အကြုံရပြောရမယ်ဆိုတော့ Melody လည်းပထမတော့ Inspector မြန်မာပြိုင်ခဲ့တယ်ပေါ့နော်ပြီးတော့မှ The Voice ကိုပြန်လာပြိုင်တဲ့ခါမှာလူတွေကလည်းပြောကြတယ်ပေါ့နော်ဟာဘာလို့ပြန်ပြိုင်လာလဲဆိုတဲ့ဟာမျိုးတွေပေါ့နော်ဒါမျိုးတွေကတော့ဒီနှစ်ပြိုင်ပွဲဝင်နေလဲအများကြီးတွေးကြုံရတယ်သူတို့စိတ်ဓာတ်ကြရဲ့ဘိုင်းတွေလည်းရှိလို့ပေါ့နော်ဒါပေမဲ့လူတွေကတော့ဟိုပြောချင်တဲ့သူကတော့ပြောမှာပဲပေါ့နော်အဲ့ဒါကြောင့်မလို့ကိုယ်အနေနဲ့ကတော့ဘူဘာကြောင့်မလို့ဒီပြိုင်ပွဲလာပြိုင်နေဆိုတော့ညီရွယ်ချက်ကကိုယ်ကိုယ်တိုင်ပဲသိတယ်ပေါ့နော်ပြန်တော့ကတော့ဒီပြိုင်ပွဲဝင်လိုက်ခြင်းအဖြစ်ဒီပြိုင်ပွဲကနေပြီးတော့အမှုပညာနဲ့ပဲပိုကျယ်သွားတယ်ပြီးတော့အများကြီးပညာတွေရတယ်ပြီးတော့ coach တွေနဲ့လည်းနီးကက်ကရင်းရင်းနီးနီးပို့ပြီးတော့ရှိရပေါ့နော်အဲ့တော့ကြောင့်မလို့ပြိုင်ပွဲဝင်နေတော့ကအမျက်ပဲဖြစ်တယ်ပေါ့နော်ကိုယ်ဆဲခံရတာကဟိုဒါကနည်းနည်းလေးပဲဖြစ်တယ်ကွာဒီလားအဲ့တော့ကြောင့်မလို့အဲ့ဒီအရာတွေကိုဒီမဆိုင်နဲ့လို့မလီကအရင်ဆုံးပြောချင်တယ်ပေါ့နော်ပြီးတော့ဒုတိယချက်ကကျတော့မလီလည်းမနစ်တုံးကပြိုင်တဲ့အချိန်မှာပေါ့နော်ဒါကဟိုအရန်အသက်လည်းငယ်သေးရယ်ကွာအသက်20ပဲရှိသေးတာပေါ့နော်20ပဲရှိတဲ့အခါကျတော့ကို့အနေနဲ့အတန်ပိုင်းဆိုင်ရာရောစိတ်တပိုင်းဆိုင်ရာရောအများကြီးပြုပြင်ပြောင်းလဲမှုတွေလုပ်ဖို့အတွက်ဟိုအချိန်လည်းရှိသေးတယ်လို့လည်းလုပ်ရအောင်လို့ဆိုမှသိတယ်ကိုယ်တိုင်သိရယ်ပေါ့နော်ဒါပေမဲ့မယ်ဒီကဘယ်လိုမျိုးဖြစ်ခဲ့လဲဆိုတော့မိနစ်တုံးကလေဩငါအသက်လည်းငယ်သေးရယ်ပြီးတော့အတန်လည်းဘာပြောတိုးတက်မှုရှိအောင်လုပ်ရအောင်ပဲဆိုရဲစိတ်နဲ့ပေါ့နော်ပုပ်ပုပ်ပပားလေးပဲ level တိုင်းကိုလေပုပ်ပုပ်ပပားလေးပဲဖြတ်တန်းခဲ့ပေါ့နော်အများကြီးအဲ့လိုညှောလင်းချက်လည်းမထားဘူးပြီးတော့ငါဒီ level ကိုငါနိုင်မှဖြစ်မယ်ဆိုရဲစိတ်မျိုးလည်းမထားခဲ့ဘူးပေါ့နော်အဓိကတော့စိတ်ကို relax လုပ်ပြီးတော့ပုပ်ပုပ်ပပားလေးပြိုင်နေတယ်လို့မဟုတ်ဘဲနဲ့ဖြောပြေးတယ်လို့မျိုးလေး level တစ်ခုချင်းစီတိုင်းကိုသွားမယ်ဆိုတော့ဒါကဟိုဘယ်လိုပြောမလဲ90ဖြစ်စီရှုံးပြီဖြစ်စီကြံခဲ့ပြီဖြစ်စီပေါ့နော်ဟိုဘာပြောစိတ်ထဲမှာအရန် peace ဖြစ်တယ်ကွာဒီလားငင်းငင်းချမ်းချမ်းလေးနဲ့ကြံခဲ့ရင်လည်းငင်းငင်းချမ်းချမ်းလေးနဲ့ကြံခဲ့ရတယ်တက်သွားမယ်ဆိုရင်ငင်းငင်းချမ်းချမ်းလေးနဲ့တက်သွားရမယ်ပေါ့နော်အဲ့ဒါကိုပဲမယ်ဒီကအံပေးချက်ပါတယ်အာပြိုင်ပွဲတိုင်းကတော့ကောင်းပါတယ်ပြီးတော့ပြိုင်ပွဲတိုင်း program တိုင်းမှာပေါ့နော်သူတို့အ
ားတာချက်အားနည်းချက်ရှိရပေါ့နော်မလူးဆိုလည်းမလူးဒီ the voice တန်ခဲ့တဲ့ကြောင့်မလို့ the voice အားနည်းချက်အားတာချက်ကပါလဲဆိုတော့မလူးကိုယ်တိုင်သိရပေါ့နော်ဒါပေမဲ့ဘာပြောပြိုင်ပွဲပြိုင်တော့မယ်ဆိုရင်ပေါ့နော်ဒီပြိုင်ပွဲကငါ့ကိုဘာတွေပေးနိုင်လဲပြီးတော့ဘယ်လောက်ထိဆွဲခေါ်ပေးသွားနိုင်လဲပြီးတော့ဟိုဒီပြိုင်ပွဲကနေပြီးတော့ငါရလာမယ့်အရာတွေကဟိုဘာတွေလဲပေါ့နော်ငါအတုံးချလို့ရမယ့်အရာတွေကဘာတွေလဲအဲ့လိုမျိုးတစ်ခုချင်းစီစဉ်းစားပြီးတော့နောက်ထပ်တစ်ခုအရေးကြီးတာက standard ရှိရဟာပေါ့နော်standard ကအရင်ရေးကြည့်ပါတယ်လို့ဒီပြိုင်ပွဲရဲ့ standard တစ်ခုကအဆင့်တန်းပေါ့နော်ပြောရင်တော့အဲ့ဒီຢာကပဲကိုယ့်ရဲ့ဒီ artist တယောက်ကိုလည်းအဆင့်တန်းရှိရှိနဲ့ဆွဲခေါ်သွားနိုင်မှာဖြစ်တယ်အဆင့်တန်းရှိတော့ຢာတွေပဲပေးနိုင်မှာဖြစ်တယ်ပေါ့နော်အဲ့တော့ကြောင့်မို့ကိုယ်ပြိုင်ပွဲရွေးတဲ့ခါမှာလည်းလေငါဘယ်ပြိုင်ပွဲပြိုင်ရင်တော့ဟိုအဆင့်တန်းရှိရှိလေးဖြစ်တယ်ဆိုတဲ့ຢာကိုပေါ့နော်အဲ့ဒါကတော့မလီဟိုကောင်းကောင်းလေးရွေးချယ်ပြီးတော့စဉ်းစားပြီးတော့ရွေးချယ်စေချင်တယ်ပေါ့နော်Melody လေးလူမန်းတိသက်ဆအရွယ်ကလေးကနေပြီးတော့ music ဆိုတာကိုသိတာပေါ့နော်ဘာလို့ဆိုအဖေကလည်းဟိုဂီတာတီးတယ်တချင်းဆိုတယ်သမီးသားစုလုံးပေါ့နော်ပြီးတော့ Melody ကျတော့ဟို Christian ဖြစ်တဲ့ခါကျတော့ဖခင်ကြောင့်အများအားသွားနေရတယ်ပေါ့နော်အဲ့လိုဆိုတော့ Melody တချင်းစပြီးတော့ဆိုခဲ့တဲ့အရွယ်က၄နှစ်အရွယ်ပေါ့နော်၄နှစ်တုန်းကဖခင်ကြောင့်မှလူတွေကအဲယာနဲ့ချီရှိရပေါ့နော်ဒါပေမဲ့အဲ့ဒီယာနဲ့ချီရဲ့ရှေ့မှာ Melody မကြောက်မရွံ့နဲ့ရှေ့ထွက်ပြီးတော့ mic ကြီးကင်ပြီးတော့ဆိုခဲ့တဲ့ဟာပေါ့နော်အဲ့ဒါဆိုအမေတို့ကလေအခုတတိပြောနေတော့မယ်ဟဲ့မယ်လိုဒီကပေါ့နော်တကယ်ကိုသူကတတိရှိရတယ်ဘာလို့လဲဆိုတော့နော်ငငယ်တော့အဲ့လိုမျိုးလူရာချီရှိမှထွက်ပြီးတော့တချင်းဆိုခဲ့တယ်ပေါ့နော်၄နှစ်အရွယ်ဆိုတာကဘာပြောအရင်ငယ်သေးရယ်လေနော်ဒါကအမတ်တရားလေးလည်းဖြစ်တယ်ပြီးတော့အဲ့ဒီရောအမေတို့ကအမြဲတမ်းအခုတိပြောနေတာပေါ့နော်ပြီးတော့ဒီ8 sector မတိုင်ခင်တော့ကလည်းမယ်ဒီကကျတော့ဟိုဒီသမတ်တီတချင်းနေပေါ့နော်ဒီ Christian တချင်းနေခွေတွေထဲမှာရောဖះเจ้าမှာရောမလီအများကြီးစိုးခဲ့တယ်ပေါ့နော်ပြီးတော့အဲဆိုပြီးရနောက်ပိုင်းမှာမလီဒီလိုမျိုးရုပ်ပြည့်ရဲ့ဒီဘဝမှာအပြောင်းလဲကြီးဖြစ်သွားတဲ့ခါကျတော့မလီအရန်စိတ်တက်ကြတော့တယ်အချင်းလဲမဆိုကျွန်တော်ဘာမှမလုပ်ဘူးတကယ်ဘာဆိုဘာမှမလုပ်တော့ဘူးဒီအိမ်မဲနေလိုက်တာပေါ့နော်ဒါပေမဲ့ဒီ expector မြန်မာက online ကနေပြီးတော့ပေါ့နော် Facebook မှာဒီလိုပြိုင်ပွဲရှိရဲဆိုတဲ့အရာကိုတွေ့တဲ့ခါကျတော့လေအားဒါငါပြိုင်လိုက်ရင်ကောင်းမလားပေါ့နော်ငါအရန်ဝါသနာပါတဲ့အရာဖြစ်တယ်ပြောင်းငါဘောအောင်လဲပြောင်းလဲလေးများဖြစ်လာနိုင်လားမသိဘူးဆိုတော့စိတ်နဲ့ပေါ့နော်ညှောလင်းချက်နဲ့ပေါ့ပြောရရင်တော့အဲ့ဒါနဲ့မယ်လီပြိုင်ဖြစ်သွားတာပေါ့နော်အဲ့ဒီ expector 2019ပေါ့2019ကနေစပြီးတော့မယ်လီရဲ့ဘဝကလေပြန်ပြီးတော့တခါအပြောင်းလဲဖြစ်သွားတာပေါ့နော်ဟုတ်အခုဒီ second wave ကလေဒီလိုဖြစ်လာမယ်လို့မယ်လီလုံးဝမထင်ထားဘူးပေါ့နော်အဲပထမတစ်ခေါက်ပြီးသွားတော့ဂျားထဲမှာလူတွေလည်းခီးကြီးသွားကြတယ်ဘာလို့လဲမယ်လီအမမိကြီးနာသွားလိုက်တယ်အဲ့လိုဖြစ်တော့အချိန်ကြီးကကောင်းလာပြီပေါ့နော်ပြန်ပြီးတော့လဲပွဲတွေလဲနေပတ်တော့မယ်ရုပ်ရှင်တွေလဲစပြီးရိုက်လို့ရနေပြီပေါ့နော်အဲ့လိုမျိုးပဲထင်ထားတာဒါပေမဲ့လေရုပ်တရက်ကြီးအဲ့လို second wave ကြီးဖြစ်လာတော့လေဒီလားလူကဟိုနည်းနည်းစိတ်တက်တာချင်တယ်လို့တော့ဖြစ်သွားတာပေါ့နော်ဒါပေမဲ့လေဩဒါငါတယောက်တည်းမဟုတ်ဘူးအဲတနိုင်ငံလုံးရောပြီးတော့တကဘာလုံးရောဖြစ်နေတယ်ဆိုတဲ့ဟာကြီးကိုကလက်ခံမရတော့မှလေဆိုတော့ဘယ်တတ်နိုင်မလဲဆိုတော့စိတ်နဲ့ပေါ့နော်မေဒီကဖြည့်သိပ်ပြီးတော့နေနေရတာပေါ့ပြီးတော့ဒါကြတော့လေနေပယ်တိတိယထိရကွာဒီလားအမှုပညာတစ်ခုလည်းထိရမဟုတ်ဘူးဆိုတော့လေအမှုပညာနဲ့ပတ်သက်လို့ကြတော့မန်တကယ်တော့ဒီနေ့ဆိုရင်မယ်လီတို့ကဟိုအချိန်ကောင်းပေါ့နော်ပြိုင်ပွဲကလည်းမနစ်ကမှပြီးထားတာဆိုတော့လေပွဲတွေလည်းအများကြီးရမယ့်အချိန်ပြီးတော့အမှုပညာခြေလှမ်းတွေလည်းအများကြီးလုပ်လို့ရတဲ့အချိန်ပေါ့နော်ဒါပေမဲ့အဲဒီလိုမျိုးကြီးဖြစ်သွားတဲ့ခါကျတော့ထိခိုက်နေတာမှုတွေကတော့အများကြီးရှိရပါတော့ဒါပေမဲ့အဲ့ဒီကြားထဲကနေပြီးတော့အမဒီမျိုးတချင်းလေးပေါ့နော် single song လေးနှစ်လားတစ်ပုဒ်တစ်လားတစ်ပုဒ်လိုမျိုးထွက်ခဲ့တယ်ပေါ့နော်အဲ့ဒီကနေမမမရဆိုတော့ဒီ single mom ဆိုတဲ့တချင်းလေးပေါ့နော်ဒီတချင်းလေးဆိုရင် covid ဖြစ်တဲ့ကြားထဲကနေပြီးတော့အရန်ဟိုခက်ခဲတက်သေးပြီမဲ့ကွာဒီလားဒီချင်းကိုငါရအောင်လုပ်မယ်ဆိုရဲစိတ်နဲ့ရောပြီးတော့ကိုကောင်းကောင်းတို့ဇနီးမောင်နှံရယ်မယ်ဒီကိုအများကြီးဟိုအနောက်ကနေပြီးတော့တွန်းအားပေးတယ်ပေါ့နော်ညီမလေးတောင်းတော့ရအောင်ထွက်ပါဆိုပြီးတော့သူတို့လည်းအများကြီးတွန်းအားပေးလို့ဖြစ်သွားတဲ့တချင်းလေးပေါ့နော်မလီဟိုလုံးဝကွာဒီလားဒီတချင်းရဲ့ feedback တွေကိုမမျောလင့်ထားဘူးဒီလောက်ထိအချိန်ကြီးကောင်းမယ်လို့လေဒါပေမဲ့ကိုခက်ခက်ခဲခဲနဲ့စူးစမ်းရတဲ့အရာလေးကဒီလိုမျိုးຢာထင်သွားတဲ့ခါကျတော့လေဘာပြောအမှုပညာဆိုတာအမှုပညာရှင်တွေဆိုတာပီတိစားရတဲ့သူဆိုတော့လေဝမ်းသာရတာပေါ့နော်အမလီကကျတော့လေနည်းနည်းစိုးရိမ်နေစိတ်တော့ရှိတယ်မလီတယောက်ခဲတော့မဟုတ်လောက်တယ်လူတိုင်းပဲလေနော်အခုချိန်မှာကျတော့အလုပ်တွေလည်းအားလုံးရက်ထားရတယ်နားထားရတဲ့ခါကျတော့လေဒီဟာကြီးပြီးသွားတဲ့ခါကျရင်နေပယ်အတီးတီးက0ကနေပြန်ဆရမယ့်အခြေအနေဖြစ်နေတာပေါ့နော်အဲ့လိုဖြစ်တဲ့ခါကျတော့ဘလို့ငါပြန်ထရမလဲငါဘယ်ကနေပြီးတော့စပြီးတော့ဟိုပြန်ယုံကန်ရမလဲဆိုတဲ့အရာကြီးတော့စိုးရိမ်မှုကြီးတော့ရှိရပေါ့နော်ဒါပေမဲ့
ဟိုသူ့ဘာသာသူအစဉ်ပြေသွားလိမ့်မယ်လို့တော့ယုံကြည်နေတယ်ဟိုစုလဲတောင်းနေပေါ့နော်ပြီးတော့မျောလင့်ချက်ဆိုတာကတော့ဒီလူတိုင်းမှာတော့မျောလင့်ချက်တော့ရှိရပါသေးလားဒါပေမဲ့တခါလေတိုင်ကိုမျောလင့်တယ်လို့လည်းမဖြစ်လာတတ်တဲ့အရာမျိုးတွေလည်းရှိရကြကြောင့်မလို့လीအရန်ကြီးအဲ့လိုတကစုံတရားကိုကွာအဲ့လိုမျောလင့်ချက်ကြီးအရန်ထားတာမျိုးတော့မသိဒီနောက်ပိုင်းမှာလीရှော့ဖြစ်တယ်ကွာဒီကမသိဘွားမှာဆိုလဲအဲ့လိုပဲမေကန္နာမှာမဆိုလို့အရန်မျောလင့်ချက်ကြီးထားခဲ့လို့ ਨੇ အတော့ပေါ့နော်အများကြီးအခုပဲစိတ်ဆင်းရဲရတဲ့အရာတွေရှိရပေါ့နော်ဒါကြောင့်မလို့အခုချိန်မှာတော့အိမ်မအေးစစ်စစ်လေးအနားယူတယ်စိတ်ကိုပုပ်ပွားလေးနေတယ်ဘာလို့ဆိုစိတ်တမချဖို့အရေးကြီးဆုံးပဲလေနော်ဒီလိုချိန်မှာကစေဟုံးနေရတဲ့ခါကျတော့လေလူတိုင်းကအားနေတဲ့ခါကျတော့ဟိုဟိုတွေးဒီတွေးနဲ့စိတ်တကြမှာတေးချာပဲမယ်ဒီလည်းအဲ့လိုမျိုးဖြစ်တယ်ပေါ့နော်ဒါမဲ့လည်းကိုပြန်အားယူတယ်ပြီးတော့ entertainment အဲ့လိုမျိုးတစ်ခုခုဆက်ကားကြည့်ရမျိုးတချင်းနှားထောင်တာမျိုးလေးလုပ်ပြီးတော့အဲ့လိုမျိုးဖြည့်သိမ့်နေရတာပေါ့နော်